Hello, mingla ba kamya. Chinaru ya amagan ne bi lo won saung mu pe ni de amagan san ya athu thu bahu tu da de a pyin acha bahu tu da ya pwe season ne tin set pe ni de chinaru yan amagan ye Facebook Messenger ma chinaru me gon le de me tha da le de chi ba de aku lo me tha de me gon le de ko chinaw de bat de chi phye cha pe mae campaign le phit ba de a lo di season le ma parama song chinaru di ni season နေနဲ့ပေါ့เนาะမေကုံငါးခုမေးထားတာရှိပါတယ်ပထမဆုံးကျွန်တော်တို့ပေါ်ပီလေးမေးထားတဲ့မေကုံလေးကိုကျွန်တော်အရင်ဆုံးဖြည့်ပေးပါမယ်ပေါ်ပီလေးမေးထားတဲ့မေကုံကတော့မင်္ဂလာပါတဲ့မေးစရာလေးရှိလို့ပါရှင်တဲ့ကျမကြီးအမကန်အကြောင်းကျမအနှဲငယ်လေ့လာပူပါတယ်ဒါပေမဲ့လောလောဆယ်ဖြစ်နေတဲ့ကိုဗစ်လို့ပြဿနာတွေကိုဘယ်လိုဖြေရှင်းပေးနိုင်လဲဆိုတာသိချင်ပါတယ်เนาะတဲ့အဲ့ဒါလေးပြောပြပါเ
်စီဝကကျမ်းမာရေးအာမခံရဲ့နောက်တစ်ခုကကျွန်တော်တို့လူလူအခြေပြုကျမ်းမာရေးအာမခံဆိုပြီးသုံးမျိုးရှိပါတယ်အဲ့တော့အာယုပါလကျမ်းမာရေးအခြေခံအာယုပါလကျမ်းမာရေးအာမခံမှာဆိုလို့ရှိရင်တော့ကျွန်တော်တို့အသက်6နှစ်ကနေ85နှစ်အတွင်းကျမ်းမာရေးကောင်းတဲ့လူတွေအာမခံထားလို့ရတယ်ပရီမီယံကိုတော့တစ်ယူနစ်ကိုအနည်းဆုံးအသက်ရွယ်ပေါ်မူတည်ပြီးတော့ကျွန်တော်တို့ကကောက်တာဖြစ်တဲ့အတွက်ပထမဆုံးအသက်6နှစ်ကနေ30နှစ်အတွင်းဆိုလို့ရှိရင်တစ်ယူနစ်ကို10,000ကျပါမယ်အသက်85နှစ်ပေါ့နော်ကျွန်တော်60ကျော်ပြီ85နှစ်လူတွေဆိုရင်တော့တစ်ယူနစ်ကို6,000ကျော်ကျပါမယ်အဲ့တော့လူတစ်ဦးကိုကျွန်တော်တို့ကျန်းမာရေးအာမခံအနေနဲ့10ယူနစ်ဝယ်လို့ရပါတယ်အဲ့တော့10ယူနစ်ဝယ်မယ်ဆိုလို့ရှိရင်ဆိုပါစို့ကျွန်တော်တို့အသက်30အထိလူတစ်ဦးကျန်းမာရေးအာမခံဝယ်မယ်10ယူနစ်ဝယ်မယ်ဆိုလို့ရှိရင်တော့တစ်နှစ်စာပရီမီယံ13,000ကျပါမယ်အဲ့တော့ဘယ်လိုအကျိုးခံစားခွင့်တွေရမလဲဆိုလို့ရှိရင်အကယ်၍နေထိုင်မကောင်းလို့ပဲဖြစ်ဖြစ်အဆီဒန်ကြောင့်ပဲဖြစ်ဖြစ်ဆေးရုံတက်ရပြီဆိုတာနဲ့ကျွန်တော်တို့ပထမဆုံးဆေးရုံတက်စီရိတ်ပေါ့နော်ဆေးရုံတက်စီရိတ်ကျွန်တော်တို့တရက်ကို3,000လုံးပေါ့တယူနစ်ဆိုရင်တော့10,000လုံးအများဆုံး10ယူနစ်ဆိုတော့3,000လုံးနဲ့ရက်ပေါင်း60ဒီခံစားခွင့်ပေးပါမယ်အကယ်၍တည်ဆုံးသွားတယ်ဆိုရင်တော့ကျွန်တော်တို့တယူနစ်ကို10သိန်းဆိုတော့10ယူနစ်ဝယ်ထားရင်တော့3,100အထိကျွန်တော်တို့ပေးပါမယ်ပြီးတော့ကျွန်တော်တို့ဒီကျန်းမာရေးအာမခံမှာတွဲဖက်ပြီးတော့ဝယ်လို့ရတာကတော့ကျွန်တော်တို့ option 1အနေနဲ့ကျွန်တော်တို့အမျိုးသမီးတွေเนาะ abortion ဖြစ်တဲ့ကိစ္စဒီ channel လူတွေဆိုလို့ရှိရင်လည်းဒီ operation လုပ်တဲ့အခါမှာခွဲစိတ်တဲ့ဇီးရိတ်အဲ့ဒါတွေပါပြီးပါတယ်။ဒါအပြင် outpatient လို့ခေါ်တဲ့အပြင်ပအစည်းကမ်းတွေမှာပြတဲ့အကာအကွယ်တွေလည်းပြီးပါတယ်။ဒါကတော့ကျွန်တော်တို့အာယုပါလာကျန်းမာရေးအာမခံမှာနောက်တစ်ခုဇီဝကကျန်းမာရေးအာမခံဆိုတာတော့ကျွန်တော်တို့အသက်6နှစ်ကနေ60အတွင်းကျန်းမာရေးကောင်းတဲ့လူတွေပါ။သူကတော့ဇီဝကမှာကျွန်တော်တို့ပြင်းထန်ယောဂ10မျိုးပေါ့။ဥပမာကျွန်တော်တို့နှလုံးသွေးကြောကျဉ်းတာတို့ကင်ဆာယောဂတို့အဲเนาะကျွန်တော်တို့ဒီမီးလောင်တာတို့အစသဖြင့်ပေါ့ဒီလိုပြင်းထန်တဲ့ယောဂ10မျိုးကိုကာကွယ်ပေးတာဖြစ်ပါတယ်သူလည်းကျွန်တော်တို့10ယူနစ်ထိဝယ်လို့ရပါတယ်အဲ့တော့အနည်းဆုံးတယူနစ်ကို8800ကနေအသက်60ကျော်အထိ60ဝန်းကျင်အထိရှိမယ်50ကျော်ကနေ60အတွင်းဆိုလို့ရှိရင်တယူနစ်ကို38400ပေါ့အဲ့တော့10ယူနစ်ဝယ်မယ်ဆိုလို့ရှိရင်အသက်30အတွင်းရှိတဲ့သူဆိုလို့ရှိရင်တော့ကျွန်တော်တို့8800ပဲတစ်နှစ်စာကြပါမယ်သူကတော့အကာအကွယ်အနေနဲ့ဆေးရုံဒီပေါ့နော်ပြင်းထန်ယောဂဥပမာဆိုပါဆိုကင်ဆာယောဂဖြစ်ပါတယ်လို့အထူးကုသမားတော်ကနေမှသူ့ကိုဒီယောဂနဲ့ပတ်သက်လို့ကုသရပါပြီဆိုတော့ထောက်ခံချက်ရတာနဲ့ကျွန်တော်တို့ကတယူနစ်ကို10သိန်းလုံး10ယူနစ်ဝယ်မယ်ဆိုသိန်း100ကျွန်တော်တို့ပေးမှဖြစ်ပါတယ်ဒါကကျွန်တော်စီဝကကျန်းမာရေးအာမခံမှာနောက်တစ်ခုကတော့ Micro Head Implant လို့ခေါ်တဲ့လူလူအခြေပြုကျန်းမာရေးအာမခံကတော့ကျွန်တော်တို့အသက်6နှစ်ကနေ85နှစ်တွင်ထားလို့ရတယ်သူကတော့ဒီဇိုင်းဝယ်လို့ရှိရင်ပရီမီယံ9,000ပဲပေးရပါတယ်ဒါတော့အခြေခံလူတန်းစားတွေလက်လန်းမိနိုင်တဲ့အာမခံမျိုးဖြစ်ပါတယ်အဲ့တော့သူကတော့ကျွန်တော်တို့ဆေးရုံတက်စရိတ်အနေနဲ့တရက်ကိုကျွန်တော်တို့9,000လုံးနဲ့ရက်ပေါင်း60ပြန်ပေးပါတယ်အကယ်၍တည်ဆုံးသွားတယ်ဆိုရင်တော့တည်ဆုံးမှုရောကြီး5သိန်းပေးပါတယ်အဲ့တော့ကျွန်တော်တို့လုပ်ပေးနေတဲ့ကျန်းမာရေးအာမခံကတော့ကျွန်တော်တို့ဒီ3မျိုးဖြစ်ပါတယ်အဲ့တော့နောက်တစ်ခုသူမေးတာလောလောဆယ်ဖြစ်နေတဲ့ COVID လို့ပြဿနာတွေမှာဘယ်လိုဖြေပေးဘယ်လိုဖြေရှင်းပေးနိုင်မလဲဆိုတော့သိပြရစီဆိုတော့ကျွန်တော်တို့ဒီ COVID ကြောင့်ပေါ့နော်ဒါသူဆေးရုံတက်ရမယ်နော်ဆေးရုံတက်ရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဆိုရပြောတဲ့ဆေးရုံတက်စရိတ်ကျွန်တော်တို့အာယုပါလာမှာယူထားတယ်ဆိုလို့ရှိရင်တယူနစ်ကိုတရက်ကို10,000တရက်ဆေးယူနစ်ဆိုတော့အများဆုံး3,000နဲ့ရက်ပေါင်း60ကျပ်ပြီးလို့ရတယ်အဲ့တော့အခုတန်လျာရှိလို့ပေါ့နော်ဆေးရုံမှာ hospital quartering ဝင်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဆေးရုံတက်စရိတ်ခံစားခွင့်ရနေပါပြီအဲ့ထဲမှာမှကျွန်တော်တို့ကအကယ်၍ covid ဖြစ်ပါတယ်ဆိုတဲ့ positive ဖြစ်သွားရင်တော့ကျွန်တော်တို့ဒီတီးကြပေါ့เนาะကျွန်တော်တို့ရန်ကုန်ကိုရနေမှာဒီထောက်ပံ့ငွေလေးတွေလည်းရှိပါတယ်။ကိုဗစ်ဖြစ်တဲ့ဆိုလို့ရှိရင်တော့ဒီကျန်းမာရေးအာမခံဝယ်ခြင်းအပြင်
စေုံတည်းစေခံစားခွင့်ရပါမယ်အကယ်၍တည်ဆုံးသွားမယ်ဆိုရင်တော့အစောကကျွန်တော်ရှင်းပြတယ်တည်ဆုံးခဲ့အကျိုးခံစားခွင့်နေတဲ့အတူကျွန်တော်တို့ကုမ္ပဏီကနေတည်တံ့ရမုံငွေနေနဲ့ထောက်ပံ့တဲ့ထောက်ပံ့ခြင်းတွေလည်းရနိုင်ပါတယ်ဒါပေါ်ပြီးလေးမေးထားတဲ့မေးခွန်းဖြစ်ပါတယ်နောက်နံပါတ်1နောက်ဒုတိယမြောက်မေးထားတာကတော့ lip sum မေးထားတာလေးပါသူကတော့မင်္ဂလာပါတဲ့မေးစရာလေးရှိလို့ပါတဲ့တခြားအိမ်မီးလောင်ပြီးကျွန်တော်အိမ်ကိုမီးကူးလိုက်ရောချေးရမှာလားတဲ့မီးရမကန်ပါတဲ့ဘယ်လိုမေးထားပါလဲဟုတ်ကဲ့ကျွန်တော်တို့မီးရမကန်ဝယ်ထားလို့ရှိရင်ကျွန်တော်တို့မီးရမကန်မှာနှစ်မျိုးရှိပါတယ် standard fire လို့ခေါ်တဲ့တာမန်ပေါ့နော်ကျွန်တော်တို့မီးရမကန်နဲ့အပိုအကာဝယ်လေးဆိုပြီးရှိပါတယ်တာမန်မီးရမကန်ဝယ်လိုက်တာနဲ့ကျွန်တော်တို့ကဘာတွေအကျိုးခံစားခွင့်ရှိပြီလဲဆိုလို့ရှိရင်မတော်တဆမီးကူးဆက်မီးနော်နောက်ပြီးအိမ်သုံးတန်းွယ်ပေါက်ကွဲတဲ့မီးဝါယာလျှော်မီးမိုးချွတ်ပြစ်တို့လောင်နေမီမီးငိမ့်သက်စင်မှာပျက်စီးမှုကြောင့်ဖြစ်တဲ့မီးဒါတွေရောကြီးအကျုံးဝင်မှာဒါကတော့တာမန်မီပြီးလို့ရှင်ကျွန်တော်တို့အပိုအကာအွယ်တွေအနေနဲ့တဘာဝဘေးအန္တရာယ်တွေအားလုံး၁၁မျိုးဝင်လို့ရပါတယ်ဆိုပါစို့ဗျာလေမုန်တိုင်းတို့ငလျင်းတို့ရေကြီးတာတို့ရေချုံမြေပြိုတာတို့เนาะအဲ့ဒါမျိုးတွေလည်းဝင်လို့ရပါတယ်အခုဒီ lip sum မေးထားတဲ့မိကုံးလေးကိုပြန်ဖြေရမယ်ဆိုတခြားအိမ်ကနေမီးလောင်ပြီးကျွန်တော်အိမ်ကိုကူးလိုက်ရင်ရောကြီးရပါသလားဆိုတော့ကျွန်တော်ကူးဆက်မီးဖြစ်တဲ့အတွက်မီးရမကန်ဝယ်ထားရင်တော့ရောကြီးအကျုံးဝင်ပါတယ်လို့ဖြေပြတယ်အဲ့တော့နံပါတ်3ကျွန်တော်တို့တတိယမြောက်မေးထားတဲ့သူကတော့ဘာလို့လဲဆိုတော့ဒေလီယာတဲ့နော်ဒေလီယာကမေးထားတာဗာလဲဆိုတော့ကာအာမကံမာတဲ့ကျွန်တော်ကတိုက်မိတာပဲဖြစ်ဖြစ်ကျွန်တော်ကိုတိုက်မိတာပဲဖြစ်ဖြစ်ရောချင်းငွေပြန်ရမှာလားတဲ့အသက်ဆုံးရှုံးမှုတွေရှိလာရင်ရောရောချင်းငွေရရှိနိုင်ပါသလားအပြောင်းလဲရှိလားအဲ့ဒါတွေပြောပြစေချင်ပါတယ်တဲ့ဟုတ်ကဲ့ဒေလီယာကိုပြန်ဖြေရမယ်ဆိုရင်တော့ကျွန်တော်တို့ကာအာမကံပါအက်ဆီဒန့်ဖြစ်လို့ရှိရင်တော့အကြောင်းနှစ်မျိုးရှိပါတယ်အဲ့တော့ကာချင်းချင်းတိုက်ပြီးတစ်ခုခုနဲ့တိုက်ပြီးဆိုလို့ရှိရင်တော့နှစ်ဦးနှစ်ဖက်မှားတဲ့ကိစ္စတွေရှိသလိုတစ်ဖက်ဖက်ကမှားလို့တိုက်ခံရတာရှိပါတယ်အဲ့တော့ကျွန်တော်တို့အာမခံထားတဲ့ကားမှာအခုသူပြောကျွန်တော်ကတိုက်မိတာပဲဖြစ်ဖြစ်ဆိုတော့ကျွန်တော်ကတိုက်မိပြီဖြစ်ချင်းပြည်အာမခံထားတဲ့သူကမှားတာဖြစ်တဲ့အတွက်ကျွန်တော်တို့ယောက်ျေးပေးပါတယ်အဲ့ဒီလိုဖြစ်တဲ့နေရာမှာကျွန်တော်တို့အာမခံထားတဲ့ကားကိုယောက်ျေးပေးသလိုကိုကမှားလို့သူများကိုယောက်ပေးမယ်တာဝန်တရက်ကိုလည်းကျွန်တော်တို့ကယောက်ပေးသေးတယ်အဲ့နောက်ပြီးတော့ကျွန်တော်ကိုတိုက်မိတာပဲဖြစ်ဖြစ်ယောက်ျေးကိုပြန်ရပါလားကျွန်တော်ကိုသူများကလာတိုက်တယ်ဆိုသူကမှားတာပေါ့သူများမှားရင်တော့ကျွန်တော်တို့အာမခံကုမ္ပဏီလည်းအကြောင်းကြားရင်သူတို့ဘက်ကကျွန်တော်တို့ယောက်ျေးရအောင်ပြန်တောင်းမယ်အဲ့တော့အဲ့ဒီလိုယောက်ျေးရအောင်ပြန်တောင်းတဲ့နေရာမှာတစ်ဖက်နဲ့တစ်ဖက်ညှိနှိုင်းရတဲ့ခါမှာအခက်အခဲတွေရှိလို့ဆိုပါစို့ဗျာကိုကနစ်လာသွားတာ10သိန်းခုလောက်နစ်လာတယ်တစ်ဖက်လူကလည်းအခက်အခဲတွေရှိလို့5သိန်း6သိန်း9သိန်း10သိန်းစသဖြင့်အပြည့်အဝယောမပေးဆိုရင်ကုမ္ပဏီကစိုက်ပြီးတော့ယောပေးပါတယ်เนาะအဲ့တော့ကိုကပဲတိုက်မိတာဖြစ်ဖြစ်သူများတိုက်တာဖြစ်ဖြစ်ကျွန်တော်တို့အာမခံကယောက်ျေးရနိုင်ပါတယ်အပြောင်းအလဲရောရှိနိုင်သလားဆိုတော့အော်နောက်တစ်ခုကအသက်ဆုံးရှုံးမှုတွေဖြစ်လာရင်ရောယောကြီးရပါဟုတ်ကဲ့မော်တော်ယာဉ်အာမခံမှာမော်တော်ကားကြောင့်ထိခိုက်မှုလူတဦးတယောက်ဒေဆုံးလဲဆိုသူတို့ကထိခိုက်မှုနစ်နာခြင်းအနေနဲ့ကျွန်တော်တို့လူတယောက်ကိုဒေဆုံးမှု၁၀သိန်းပေးပါတယ်အပြောင်းလဲရှိနိုင်ပါသလားဆိုတော့အပြောင်းလဲကတော့ရှိနိုင်ပါတယ်အခုလက်ရှိလက်ခံနေတဲ့ကျွန်တော်တို့ခံစားခွင့်တွေအနေနဲ့ဆိုတာ၁၀သိန်းလို့ပါလို့ဖြစ်တာပါနောက်တစ်ချိန်မှာဒီမော်တော်ကားတွေအာမခံတွေဒီတဲ့ထားလာမယ်ဟိုဒီတဲ့ဘာဖြစ်လာမယ်ဆိုရင်တော့မော်တော်ကားအမှားကအပြောင်းလဲလေးတွေတော့ရှိကောင်းရှိလာနိုင်ပါတယ်။နောက်နံပါတ်4နံပါတ်4ကတော့ကျွန်တော်ဘယ်သူမေးထားတယ်ဆိုကိုဖြိုးကိုဖြိုးမေးထားတာကဘာလဲဆိုတော့တယောက်ယောက်ကကျွန်တော်ကားမှန်နေရိုက်ခွဲသွားပါတယ်တဲ့။အမှားကန်သာထားမယ်ဆိုရင်ဒီလိုပြဿနာတွေကိုဖြေရှင်းပေးသားလားတဲ့အဲ့ဒါလေးပြောပြပါ။ဟုတ်ကဲ့ကျွန်တော်တို့မော်တော်ကားအမှားကန်ထားလိုက်တာနဲ့ကျွန်တော်တို့တယောက်ကကိုယ့်ကိုရိုက်ခွဲသွားတယ်ဆိုတော့ကိုယ့်ကိုမလိုမုန်းတီးလို့လုတ်သွားတဲ့အခါမှာကျွန်တော်တို့မော်တော်ကားအမှားကန်မှာမလေးရှားဒမ်းမေးလို့ခေါ်ပါတယ်။မလို့မုံကြီးလို့လုပ်တဲ့ကိစ္စအဲ့ဒါတွေရောချင်းပြပါတယ်တချို့ကူကျွန်တော်တို့တွေ့မှာပါကျွန်တော်တို့မြို့တွေပေါ်မှာတချို့ရက်ထားတယ်ညပိုင်းကားကိုအမှန်တည်းရိုက်ခွဲသွားတယ်မနေ့ကပဲကျွန်တော်ဟို Facebook မှာကြည့်လိုက်ပါတယ်ရက်ထားရင်လည်းကားကိုအုန်နီကန်နဲ့အမှန်ကိုထုခွဲသွားတာเนาะဒါတွေလည်းကျွန်တော်တို့အာမခံကုမ္ပဏီကရောချင်းပြပါတယ်ဟုတ်ကဲ့နောက်ဆုံးအနေနဲ့ကျွန်တော်တို့နံပါတ်5မမတ်သူမေးထားတာလေးကတော့ကျမ်းမာရေးအာမခံကိုဘလို့လူမျိုးတွေဘလို့အခြေအနေမှာထားရှိတင်တယ်လဲဆိုတာသိကြပါလားရှင်တဲ့ကျွန်မစိတ်ဝင်စားမိလို့ပါတဲ့ဟုတ်ကဲ့ကျွန်မရေးအာမခံကတော့အစောပိုင်းရနံပါတ်1ကျွန်တော်ပေါ်ပြီးလေးမေးတုန်းကတော့ဟိုတော်တော်လေးပြည့်ပြည့်စုံစုံဖြေထားပါတယ်ဒါလေးကိုပြန်ပြောတော့ဘလို့လူမျိုးတွေထားလို့ရလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာနေတဲ့เนาะကျွန်တော်တို့မြန်မာနိုင်ငံသားပြည်သူပြည်သားတွေအနေနဲ့ကျွန်တော်တို့အသက်6နှစ်ကနေ85နှစ်အတွင်းကျွန်မရေးကောင်းတဲ့သူတွေဝယ်ထားတင်ပါတယ်ဘလို့အခြေအနေတွေမှာထားရှိတင်တယ်ဆိုတော့ဒီကျမရဲ့အာမခံဆိုတော့မမျော်မှန်းနိုင်တဲ့ဖြစ်လာနိုင်တဲ့အခြေအနေတစ်ခုကိုကျွန်တော်တို့အာမခံထားရတာဖြစ်တယ်။ဒါကြောင့်မလို့အသက်6နှစ်ကနေ85နှစ်ပြည့်ကျမရဲ့ကောင်းတဲ့သူတွေကကျွန်တော်တို့သက်ဆိုင်ရာအာမခံကုမ္ပဏီထူးသဖြင့်တော့ကျွန်တော်တို့ရန်ငယ် Messenger ပိတ်မှာတော့လောကောင်းကျွန်တော်တို့စုံစမ်းမေးမြန်းပြီးတော့ကျွန်တော်တို့ဝယ်နိုင်ပါတယ်ဆိုတာလေးပြောရင်းနဲ့ဒ
ီတပတ်အတွက်ဒီမိကွန်းဖြည့်တာလေးတွေကိုမိကွန်းချုပ်ပါတယ်။ဒါကြောင့်မလို့နောက်ဘက်တွေမှာလည်းအခုလိုတပတ်တစ်ချိန်ကျွန်တော်တို့ဖြည့်ကြပြီးမှဖြစ်တဲ့အတွက်တခြားတိလို့တဲ့မိကွန်းလေးတွေလည်းမေးထားဖို့ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။